Question number 6, my pillar and Migo Maro. If alpha plus beta plus gamma equal to 180 degree, prove that tan beta by 2 into tan gamma by 2 plus tan gamma by 2 into tan alpha by 2 plus tan alpha by 2 into tan beta by 2 got 180 degree. The Migo double is how the given and the best house in the video, the map. Alpha plus beta plus gamma 180 degree. Two lumus are 2 1 is same. A column 2 ne salary camera. Alpha by 2 plus beta by 2 plus gamma by 2 got 90 degree. Gamma by 2 hoba don't know me. Losing a period of mass of time ratio if you are the job. She got a time ratio. Tell a Lucino. Then alpha by 2 plus beta by 2 got 10 90 degree minus gamma by 2 pit on. ဒီတော့ကတော့ကျောင်းသားကောမအငယ်ဖော်မြူလာမှာတန်ပေါင်းခြင်းရဲ့ဖော်မြူလာရှိတယ်သူရဲ့မူရင်းဖော်မြူလာဘယ်လိုရှိလဲဆိုရင်တော့တန် ကျောင်းနှစ်ချက်စဉ်းစားရဲကိုးစရဲနော်တော့ first quadrant မလို့ positive ဖြစ်မယ်သူကမမလို့ပြောင်းမယ်တန်းဆိုရှာတော့ဘယ်ပြောင်းဆိုတော့ cot ကိုပြောင်းမယ်ဒါကြောင့်မို့ cot gamma by 2 ဖြစ်သွားမယ်ဒါကြောင့်မို့ရှာဒီမှာဆိုရင်တော့ဒီ formula သုံးတဲ့အခါမှာဒီရှိမှာ alpha by 2အနောက်မှာ beta by 2 ဒါကြောင့်မို့တန်း alpha by 2 plus tan beta by 2 by 1 minus tan alpha by 2 into tan beta by 2 equal to ဒီမှာဆရာခဏစဉ်းစားခဲ့တဲ့ cot gamma by 2အစားအသွင်း ကော့တဲ့ပြောင်းပြန်ကတန်းတော်ဆရာတော့အကုန်လုံးတန်ရေရှိုးဖြစ်သွားမယ်အဲ့တော့ကော့ဂါမာဘိုင်2ဆိုတော့1 မိုင်းတန်ဂါမာဘိုင်2အဲ့တော့ဆရာစကြည့်ခဲ့မြောက်လိုက်မယ်အဲ့တော့တန်ဂါမာဘိုင်2ကဒီဘက်ကိုမြောက်တယ်အဲ့တော့တန်ဂါမာဘိုင်2 into tan alpha by 2 plus tan beta by 2 equal to ဒီခုလုံးဟောပတ်သွားရအောင်မယ်နောက်တစ်စိမ့်နဲ့ဆရာတန်ဂါမာဘိုင်2ဒီစီဗီရှင်လောနှစ်ခါမြောက်တယ်ပြီးတော့မှဆရာလိုချင်တဲ
ြင်းနဲ့ဝမ်းပဲကြာမှာဖြစ်တယ်။ဒါကြောင့်မို့သူဖြစ်နေနဲ့ tan beta by 2 into tan gamma by 2 plus နောက်ဒီတန်မို့ဖြစ်တယ်။ tan gamma by 2 into tan alpha by 2 plus နောက်တစ်ခုကဆရာတို့ဒါအခုဒီဘက်ရှိလာတဲ့တန်မို့ tan alpha by 2 into tan beta by 2က1နဲ့ညီတယ်ဆိုတော့လိုချင်တဲ့ဖြစ်ကိုရရှိမှာဖြစ်ပါတယ်။question number 7 အနေနဲ့ပေးထားတဲ့မေးခွန်းကတော့ alpha plus beta plus gamma ပေါင်းခြင်းက180 degree လို့ given အနေနဲ့ပေးထားတယ်။တတိယမှာ prove that cos square alpha plus cos square beta plus cos square gamma plus 2 cos alpha cos beta cos gamma က1နဲ့ညီကြောင်းတတိယမှာဖြစ်ပါတယ်။ solution နဲ့လည်းဆရာတို့ပထမအဆုံးသူရဲ့ given ကနေဆက်သွယ်ချက်လေးတွေအရင်ရှာမယ်။alpha plus beta plus gamma က180 degree နဲ့ညီတယ်လို့ပေးထားတယ်။ဒါပုစာက given အနေနဲ့ပေးထားတာဖြစ်ပါတယ်။ဒီမှာဆရာတို့က beta plus gamma လို့ချင်း alpha ကဟိုဘက်သွားနှုတ်လိုက်တော့ beta plus gamma တင် 180 degree plus alpha နဲ့တူတယ်။ဒီဆက်သွယ်ချက်တခုသိမယ်။အဲ့ဒီအရဆရာတို့လိုချင်တဲ့အဖြေတွေမှာက proof တက်မှာ cos အချိုးတွေနဲ့တွက်မှာဖြစ်တဲ့အတွက်ကြောင့်ဆရာကနေ cos အချိုးယူလိုက်လို့ရှိရင် cos beta plus gamma တင် cos180 degree minus alpha နဲ့ညီမယ်ဒီမှာဆရာတို့ဆင်ဒီဘက်ခြံက90ရဲ့စတူကိန်းနဲ့စရဲဒါဆိုရင်ဆရာတို့နှစ်ချက်စဉ်းစားရမယ်ပထမချက်လက္ခဏာစဉ်းစားရဲလက္ခဏာစဉ်းစားတော့180 degree ရဲ့နှုတ်တော်မလို့ second quadrant မှာရှိမယ် second quadrant မှာသိရင် sin နဲ့သူ့ရဲ့ပြောင်းပြန်ကိုဆက်က positive ဖြစ်တော့မလို့ cos မလို့ minus ရဒုတိယချက်ပြောင်းမပြောင်းစဉ်းစားတဲ့အခါမှာစုံဆိုရင်ဆရာတို့မပြောင်းပါဘူးဒါကြောင့်မို့ cos ပဲပြင်ရတယ်အဒုတိယချက်ဒါကြောင့်သူဖြေက cos minus cos alpha ဆိုပြီးဖြစ်သွားမယ်။ဒါကြောင့်မို့ cos beta plus gamma က minus cos alpha နဲ့ညီတယ်ဆိုတော့ဆက်သွယ်ချက်တခုရမှာဖြစ်တယ်။ဒီမှာဆရာတို့ဘယ်ကနေစသွားလိုက်မလဲဆိုရင် left hand side ကနေဆရာတို့စသွားမှာဖြစ်ပါတယ်။ left hand side ကပေးထားတဲ့ပေးချက်လေးဆရာတို့ရေးလိုက်တယ်။ဆရာတို့ဒီပေးချက်နေပြီးတော့ cos square beta plus cos square gamma ဆရာတို့အရင်ပြအောင်မယ်။ပြောင်းမှုတဲ့ဆရာတော့ဘယ်ဖော်မြူလာသုံးမလဲဆိုရင်ဆရာတို့သိလာတဲ့ဖော်မြူလာက cos 2 beta
cos 2 beta ဆိုရင် 2 cos square beta minus 1 ညီရဆိုတော့ double angle formula ရှိတယ်အဲ့ဒီကနေဆရာ cos square beta ကိုရှာရှာတော့ cos square beta ကိုလိုချင်ဆရာတော့ဘယ်လိုရမလဲဆိုရင် minus 1 ဒီဘက်သွားတော့ပေါင်းတယ်ဒါကြောင့်ဆရာတော့ 1 plus cos 2 beta ဖြစ်တယ်ပြီးရင်ဆရာတော့ 2 နဲ့ပြန်စားရအောင်မလို့ cos square beta ဆိုရင် 1 plus cos 2 beta ပဲ 2 နဲ့ညီပါတယ်ဒါကြောင့်မို့ cos square ကမှဆိုရင်လဲ 1 plus cos 2 ကမှပဲ 2 နဲ့ညီတယ်ဆိုတော့ ပြေးဆရာတို့ရအဲ့ဆရာဒီမှာပြောင်းလာတယ်1+cos2β/2+1+cos2γ/2ပြင်ဆရာဒီဘက်ပြန်ရေးတယ်ဒီမှာဆရာရှင်းလင်းချက်နေတာပြောပြလာတယ်cos2β က2cos2γ-1နဲ့ညီတယ်ဆိုတော့ဒီမှန်ကန်ချက်ကိုသုံးသားတာဖြစ်ပါတယ်နောက်ဆင်းနေတဲ့ဆရာတို့ကဒီကနေ1-2ဆရာတို့ဒါပုံထုတ်လိုက်တယ်1-2ပုံထုတ်လိုက်တော့ဆရာဒီမှာတွက်ဆိုရင်တော့1+cos2γ-1 2တော့ဆိုရင်1+cos2γ-1အဲ့ဒါဆရာဒီမှာ1နဲ့1ပါတော့2ရတယ်အဲ့တော့2+cos2β+cos2γ-1ကျန်တာလေးဆရာတို့ပြန်ရေးလာဖြစ်ပါတယ်ဒီမှာဆိုရင်ဆရာဒီထဲက cos2β+cos2γ-1ဒါကိုဆရာတို့ဒါစမ်းတူဘရိုဒါရူရပေါင်းခြင်းcos ပေါင်းခြင်းကိုပြောင်းရင်ဆရာတို့သိလာတာက2cos cos သိလာတယ်သူရဲ့အန်ဂယ်လိုချင်တော့ပေါင်းခြင်းတဝက်နှုတ်ခြင်းတဝက်ပြောင်းအောင်ပါဖြစ်တယ် ဒါကြောင့်မို့ဆရာတို့ဒီမှာဒီ2ရပါမလို့2ဆရာတို့ပြောင်းတယ် 比如说假如的1-2的时候下面出来的卡嘛解了的刚刚1解呢2啊解完了假如的解呢cos比达black卡嘛因度cos比达minus卡嘛解呢比解哪里假如变异来你们假如不嘛地点啦cos比达minus卡嘛卡minus cos f啊呢对的然后杀顿来的minus cos f啊地方嘛来reason来变异啦比达吧cos比达black卡嘛卡minus cos f啊呢对吧 အဲ့တော့မှဆရာတို့ကဒီမှာဒါကိုဆရာတို့ဒီမှာဘာကိုပုံထုတ်လိုက်လဲဆိုရင်တော့ cos alpha ကိုဆရာတို့ပုံထုတ်လိုက်တယ် cos alpha ပုံထုတ်တော့ဒီမှာ cos alpha cos alpha ပုံထုတ်လိုက်တယ် cos square alpha မှာဆို cos alpha ကျန်မယ်ဒီမှာ cos alpha ပုံထုတ်လိုက်တော့ဘာပဲကျန်ဆို minus cos beta minus gamma ပဲကျန်တယ်ဒီမှာဆရာတို့ cos alpha ကိုဘာပြန်ပြောင်းလဲဆိုတော့ဒီမှာဒီ minus ကဟိုဘက်သွားတက်မြလာလို့ရှိရင်တော့ cos alpha က minus cos beta black gamma နဲ့တူတယ်ဒါကြောင့်မို့ cos alpha နေရာမှာ minus cos beta plus gamma အဲ့ဒီကနေပြီးတော့မှဆရာတို့က minus ကိုပုံသက်ထုတ်လိုက်တော့ဒီ plus က minus ပုံထုတ်တော့ minus ဖြစ်သွားတယ်အဲဒီမှာဆရာတို့ cos beta plus gamma plus cos beta minus gamma ကျန်တယ်အဲ့တော့ဒီမှာဆရာတို့ကဘာထပ်ပြောင်းလဲဆိုတော့ဒီ cos ပေါင်းခြင်း sin ကနေ product ပြန်ပြောင်းတယ် cos ပေါင်းခြင်းဆို 2 cos cos ပေါင်းခြင်း တဝက် နှုတ်ခြင်းတဝက် အဲ့တော့ဒီမှာ ပေါင်း နေစီမှာတော့ gamma နဲ့ minus gamma ကြီးတယ် 2 beta by 2 ဆိုတော့ 2 2 ကြီးပြီးတော့ beta ပဲကျန် cos beta ကျန်ပါမယ် ဒီမှာဆရာတို့ နှုတ်ခြင်းတဝက်မှာ အနှုတ် သူ့ရဲ့ minus ကအရှိအနှုတ်ပြီးတော့ plus ဖြစ်သွားတယ် beta နဲ့ minus beta ကြီးတယ် 2 gamma by 2 ဆိုတော့ 2 2 ကြီးပြီး cos gamma ကျန် အဲ့တော့အဲထဲမှာ 2 cos beta cos gamma ဆိုပြီးကျန်ပါမယ် ဒါကိုဆရာတို့က ပြန်ပြီး ဒီ cos alpha လေးမျှရလိုက်တဲ့အခါမှာတော့ 1 minus 2 into cos alpha cos beta cos gamma အဲ့ဒီမှာကြည်သွားပြီးဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့အဖြေအနေနဲ့ 1 ဆိုပြီးဆရာလိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်question number 8 နေနဲ့ပေးထားတဲ့မိကုံးပါလဲ alpha plus beta plus gamma ပေါင်းခြင်းက 180 degree လို့ given နေနဲ့ပေးထားတယ်ဆရာတို့သတိပြရမှာက sin alpha by 2 plus sin ဆရာတို့ဒီမှာ beta by 2 ဖြစ်မယ် sin beta by 2 plus sin gamma by 2 က 1 plus sin 180 degree minus alpha by 4 sin 180 degree minus beta by 4 into sin 180 degree minus gamma by 4 နဲ့ညီကြောင်းသက်သေပြရမှာဖြစ်ပါတယ်ဒီမှာတော့ဆရာတို့ကဒီမိကုံးမှာသူရဲ့ဒီပေးချက်ကနေဒီ given ကနေဆရာဆက်သွယ်ချက်အရင်ရှာမယ်အဲ့တော့ဆရာတို့ alpha plus beta plus gamma က 180 degree ပေးထားတယ်
sin alpha by 2 plus sin beta by 2 plus sin gamma by 2 ဆိုပြီးတော့ရရှိမှာဖြစ်ပါတယ်